မြန်မာနိုင်ငံမှာတိုက်ပွဲများကြာလာတာနဲ့အတူနေရဲဆုံးခွာထွက်ပြေးရသူအရေအတွက်ဟာတနေ့တခြားပုံများလာပြီးစားနပ်ရိက္ခာမလုံလောက်တော့တဲ့အကျက်အတဲဖြစ်လာနိုင်တဲ့အခြေအနေရှိနေတယ်လို့သိရပါဗါတယ်အလုတ်အကင်အခွင့်အလန်းတွေနဲ့ပဋိပက္ခဖြစ်ပွားမှုအခြေအနေတွေကြောင့်ပြည်တွင်းရွှေ့ပြောင်းနေထိုင်မှုများမြင့်တက်လာပြီးစားနပ်ရိက္ခာဖူလုံမှုကိုချိန်ချောက်လာကြောင်းကမ္ဘာ့ဘဏ်ရဲ့ယခုလအတွင်းထုတ်ပြန်ထားတဲ့မြန်မာ Compounding Food Security Challenges အစီရင်ခံစာကဖော်ပြထားပါတယ်။မြန်မာအိမ်တော်စုရာခိုင်နှုန်းတော်တော်များများကအစားအစာမလုံလောက်မှုနဲ့ရင်ဆိုင်နေရတဲ့အတွက်မြန်မာနိုင်ငံကစားနပ်ရိက္ခာဖူလုံမှုနဲ့အာဟာရပြည့်ဝမှုရိုးရင်းလာခြင်းကိုကြုံတွေ့နေရတယ်လို့ကမ္ဘာ့ဘဏ်ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။တည်ယူပို့ဆောင်ရေးအခက်အခဲများအစားအစာရရှိနိုင်မှုဝယ်ယူသုံးစွဲနိုင်မှုကုန်စည်ပို့ဆောင်ရေးအခက်အခဲများနဲ့ကုန်စည်ပြတ်လပ်မှုများကြောင့်အခြေခံစားတောက်ကုန်များရရှိနိုင်မှုအခက်အခဲတွေဆက်လက်တည်ရှိနေစေလို့ဆိုပါတယ်။အဆိုပါစိန်ခေါ်မှုများသာမကကုန်စည်နှုန်းကြီးမြင့်လာခြင်းနဲ့လေယာမဝင်ငွေကျဆင်းလာခြင်းတို့ကြောင့်အစားအသောက်ကုန်ကြားစရိတ်ချိုးချံချွေတာရခြင်းအကျဉ်းရေလျှော့စားရခြင်းတို့အပါအဝင်အမျိုးမျိုးသောဖြည့်ရှင်းတဲ့နည်းလမ်းများအသုံးပြုလာကြရတယ်လို့အစီရင်ခံစာကထောက်ပြထားပါတယ်။စိုက်ပျိုးရေးကပင်မဝင်ငွေလမ်းကြောင်းဖြစ်လာခြင်းလုံအားကဝင်ငွေကျဆင်းလာခြင်းတို့ကဝင်ငွေလမ်းကြောင်းအတွက်အဟန့်အတားဖြစ်လာပြီးအထူးသဖြင့်အမျိုးသမီးဦးဆောင်တဲ့အိမ်တော်စုတွေကပုံမှန်အခက်အခဲတွေ့လာတယ်လို့ဖော်ပြထားပါတယ်။ပြီးခဲ့တဲ့18လအတွင်းငွေကြေးဖောင်းပွားမှုနှုန်းလျင်မြန်စွာမြင့်တက်လာခြင်းကြောင့်အိမ်တော်စုတွေရဲ့အခြေခံစားတောက်ကုန်များဝယ်ယူနိုင်စွမ်းကိုထိခိုက်စေပြီးစိုက်ပျိုးရေးလုပ်ငန်းရင်းနှီးမြှုပ်နှံမှုများကိုနှေးကွေးသွားစေခဲ့ပါတယ်။နိုင်ငံရေးမတည်ငြိမ်မှုဟာဘေးအန္တရာယ်ထိခိုက်နိုင်ခြင်းလျှော့ချနိုင်ရေးအတွက်ကျိုးပန်းလှုပ်ဆောင်မှုတွေနဲ့စိုက်ပျိုးရေးအတွက်အကာအကွယ်ပေးတဲ့အာမခံလုပ်ငန်းများကိုနှောင့်နှေးစေကြောင်းအစီရင်ခံစာမှာဆိုထားပါတယ်။အခုလိုနှောင့်နှေးမှုကြောင့်လယ်သမားတွေအနေနဲ့ငွေကြေးအထောက်ပံ့ရယူနိုင်မှုနဲ့အာမခံအကာအကွယ်ရရှိနိုင်မှုတို့ကိုအဟန့်အတားဖြစ်စေကြောင်းကမ္ဘာ့ဘဏ်ကဆိုထားပါတယ်။အရေးကြီးတဲ့စားသောက်ကုန်ဈေးနှုန်းတွေအထူးသဖြင့်ဆန်နဲ့ပဲမျိုးစုံဈေးနှုန်းများဇက်တိုက်ကြီးမြင့်လာနေခြင်းကလည်းအစားအစာရရှိနိုင်မှုနဲ့ကုန်ကြစရိတ်တို့အပေါ်ဖိအားများဖြစ်ပေါ်ပြီးနိုင်ငံရဲ့စားနပ်ရိက္ခာဖူလုံနိုင်စွမ်းကိုချိမ့်ချောက်နေခဲ့တယ်လို့ဖော်ပြထားပါတယ်။နိုင်ငံခြားငွေကြေးလဲလှယ်နှုန်းမတည်ငြိမ်ခြင်းနဲ့လောင်စာဆီဈေးနှုန်းမြင့်တက်ခြင်းတို့လိုအကျက်အတဲတွေဖြစ်ပေါ်လာနိုင်တာကြောင့်မူလကျက်တဲနေတဲ့အခြေအနေကိုပုံမဆိုးရွားနိုင်စေတယ်လို့အစီအခံစာကတုံ့သက်ထားပါတယ်။2021ခုနှစ်စစ်အာဏာသိမ်းမှုစတင်ခဲ့တဲ့မြန်မာပြည်တွင်းပဋိပက္ခတွေကြောင့်ကုန်ဈေးနှုန်းတွေအဆမတန်တက်နေပြီးစားနပ်ရိက္ခာမလုံလောက်တဲ့အခက်အခဲကိုပြည်သူတွေရင်ဆိုင်နေရတာပါ။ကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ရဲ့2023ခုနှစ်ထုတ်ပြန်ချက်မှာမြန်မာပြည်သူ3ယောက်မှာ1ယောက်ကစားနပ်ရိက္ခာမလုံလောက်တဲ့ပြဿနာနဲ့ရင်ဆိုင်နေရတယ်လို့ဖော်ပြခဲ့ပြီးခန့်မှန်းလူဦးရေ56တန်းမှ15တန်း